မီးယားပေါ်တော့ဒီရင်လေးကားရဲ့မှာမမတွန်ဆန်းရဲ့ငယ်ဘွားပေါ်တော့ဒီစင်တီဆိုရဲကြိုက်တာဟာပေါ်တော့အမှငယ်ဘွားဖြစ်ပါဝတ်တူတာထားပါရဲ့ရှင့်လူကြီးဖြစ်ပြီလူကြီးလို့လည်းမနေဘူးလာပြီသမီးလည်းလာပြီချိုကလက်လာပြီဟုတ်ငယ်ဘွားရဲ့တော်တော်ဆိုးရယ်ပေါ်တော့ဒီအရန်အလိုလိုက်ခိုင်းအရန်ဆိုးရတဲ့အပြင်ပေါ်တော့အဲ့လိုသူများကိုအလိုအရန်ပူကြပေါ်တော့မမတွန်တွန်ဆိုလည်းပေါ်တော့နှိမ့်ဆက်ထားရယ်အများကြီးဆိုတော့လေကန်လေးမိသားထက်ပို့ပြီးနှိမ့်ဆက်ထားဆိုတော့လေမုံးမယ်လို့တင်ပါရဲ့သမီးရပေါ်တော့ဒီရင်လေးကားရဲ့မှာမမတွန်ဆန်းရဲ့ငယ်ဘွားပေါ်တော့ဒီစင်တီဆိုရဲကြိုက်တာဟာပေါ်တော့အမှငယ်ဘွားအဖြစ်ပါဝင်တူတာထားပါရဲ့ရှင့်ဆိုတော့စင်တီရဲ့ကြိုက်တာလူမျိုးနည်းနည်းပြောပြပါအဲ့တော့တော့ကအဲ့လိုမာနာကြီးကြီးပေါ်တော့အရန်အနိုင်ကျင့်ရပါတော့ပြီးတော့အဲ့လိုမျိုးဟိုဘယ်လိုပြောရမလဲအဲ့လိုမျိုးတော့အရန်ဟိုအဲ့လိုမျိုးစိတ်ထဲကအဲ့လိုမျိုးပေါ့အရန်အကျင့်ပုတ်တာပေါ့နော်ပြီးတော့လည်းအဲ့လိုမျိုးပါတူမတူပေါ့နော်သူ့အမေနဲ့အဖေကိုဆိုလဲတူမတူမျိုးအဲ့လိုမျိုးချစ်စီချင်တာပေါ့နော်အဲ့လိုမျိုးကာရက်တာပဲဟုတ်အဲ့လိုလိုက်ခံနော်သမီးလေးနေရာဆိုဟာဖြစ်ရမှာလဲဥငယ်ပေါ့စနေနေ့လာပြီချိုကလက်လာလို့ဟမ်ဟာဖြစ်ပါလူလို့လဲနေလူပါလေဟာလာလေနေရဥငယ်လေသမီးဝိုင်းတယောက်ဆောင်ပေါ့နော်အနီခိုင်နေဝေရောဥရရောလို့ပြီးတော့ဥညီထုတ်ခေါင်းလို့ပေါ့နော်အဲ့လိုဝိုင်းတယောက်ဆောင်နေလဲအဲ့လိုတူတူတယောက်ဆောင်တာဆိုတော့အရန်စိတ်လှုပ်ရှားရယ်ပေါ့နော်အဲ့လိုတခါမှလည်းအဲ့လိုမျိုးတယောက်မဆောင်ဘူးဆိုတော့လေဒါဟာပထမဦးဆုံးအချိန်မလို့နည်းနည်းစိတ်လှုပ်ရှားခဲ့တယ်ပေါ့နော်ဟာအခက်ခဲမရှိပါမှာပေါ့နော်ဒီဝိုင်းတယောက်ဆောင်နေလဲတယောက်ဆောင်တာဆိုတော့လေအဲ့လိုမျိုးကိုမားမှအရန်ကြောက်တယ်ပေါ့နော်အဲ့ဒီတမိဒါရလို့မာဝါရယ်ပေါ့နော်ဟိုအနီခိုင်နေဝေရောကအဲ့လိုမျိုးစိတ်မရှိပါကြောက်တော့ပေါ့နော်အဲ့လိုဒါရလို့ရေတီချာဖတ်ပြီးရောပေါ့နော်အဲ့လိုတယောက်ဆောင်ကအဲ့လိုကြိုးပမ်းခဲ့ရကြိုးစားခဲ့ရရှိပါရဲ့ဟုတ်ဦးလေးနဲ့ပေါ့နော်အဲ့လိုရန်ဖြစ်ကအခိုင်လို့လုံးဝပေါ့ကြောက်တယ်ပေါ့နော်အဲ့ဦးညီထိုးကောင်ကလည်းဟိုစူးစားတာတမီးကအဲ့လိုမျိုးစူးစားရတဲ့အချိန်မှာပေါ့နော်ဒါရလို့မှားကုန်ရင်ပေါ့နော်အဲ့လိုမျိုးစိတ်တွေလည်းရှိရပေါ့နော်အဲ့လိုကြောက်တာပေါ့နော်ဒါရလို့မှားသွားရင်နောက်တစ်ခါထိတ်ရိုက်ကပါအဲ့လိုမျိုးရှိရဟိုအရန်ဟိုပေါ့နော်စိတ်လုံးလည်းစိတ်လုံးရှားရပေါ့နော်ဒီလူတွေနဲ့ရိုက်ကရဆိုတော့လေဒီမိသားစုတွေနဲ့ရိုက်ကရဆိုတော့စိတ်လုံးရှားပြီးတော့စူးစားခဲ့ပေါ့နော်ဟုတ်ကဲ့ရှင်ဒါတကယ်ရိုက်တော့အဆင်ပြေရဲ့ပေါ့ဟုတ်အဆင်ပြေပါရဲ့ရှင်โอเคว่ะอุ้งเหงเนี่ยตามองหนูซ้ายแค่อ่ะแล้วมาที่อ่ะใช่จะไม่บอกอ๋อตะมี้บอกเนาะดิไอ้หัวอุ้งหญิงทุกคราวเนี่ยดีใกล้มาดิยืนด้วยใกล้มาปาบาไล่มั้ยดิมองหนูซ้ายอะคันมาဆိုရင်လေဒီกิ๊กก็กูรู้อ่ะบ่เนาะดีหาဆိုရင်ตะมี้อ่ะบ่เนาะอุ้งหญิงทุกคราวหาโอ้ตะมี้อ่ะอยู่ท้ายหาโอ้ตะมี้หาอยู่เลยဆိုပြီးတော့အဲ့လိုကအခန်းမှာဆိုပေါ့เนาะตะมี้อ่ะအဲ့လိုဒိုင်ယာလော့ကြီးอ่ะအဲ့လို2ခေါက်3ခေါက်ပါရှင်အဲ့ဟာကိုတေချာမရောအောင်ဗောเนาะတေချာပြန်ကြည့်ပြီးတော့တေချာပြီးတော့တေယုတ်ဆောင်ထားပါရဲ့ရှင်ဟုတ်လူကြီးဖြစ်ပြီလူကြီးလို့လည်းမနေဘူးလာပြီတော့တမီးလည်းလာပြီချိုကလက်လာလို့ဆားစင်လီရိုင်းဆိုင်မှလေရိုင်းလိုက်တာဘာမှရိုင်းနေလို့လဲရိုင်းနေလေဟုတ်ငယ်ဘွားရဲ့တော်တော်ဆိုးရယ်ပေါ့နော်ဒီအရန်အလိုလိုက်ခိုင်းဟိုဦးရအောင်လို့အဲ့ဒီခိုင်နေဝေလို့ကလေဒီအဲ့လိုမျိုးသူ့တမီးဆိုရင်အရန်အလိုလိုက်တော့လေအဲ့လိုမျိုးအရန်ဆိုးတာပေါ့နော်အရန်ဆိုးတော့တမီးတို့ဒီအရန်ဆိုးတာတဲ့အပြင်ပေါ့နော်အဲ့လိုမျိုးသူများကိုအဲ့လိုမျိုးပူကြပူကြအရန်ပူကြပေါ့နော်အားကြောင့်မို့ဒီပထမဦးဆုံးတမီးအထင်တော့ဒီကာရက်တာပထမဦးဆုံးရိုက်တာဆိုတော့လေဒီအဲ့လိုမျိုးရောနည်းနည်းလေးရောစိတ်လှုပ်ရှားရယ်ပေါ့နော်ဒါကပထမဦးဆုံးဆိုတော့လေရှင်ဒီဟာကာရက်လည်းမတန်နေကာရက်တာတိတ်မတူပေါ့နော်စင်တယ်ဆိုပေမဲ့တိတ်တော့မတူပါပဲဆိုတော့ဒါကဒီကိုထိုက်ကိုပေါ့နော်ဒီယောက်ျားလေးတယောက်ကိုကြိုက်ကြပေါ့ဒီငယ်လေးကကြိုက်ဆိုတော့ဟိုကာရက်လည်းမတားကြတော့တိတ်ပြီးတော့ဟိုစိတ်ပုတ်ရုံပဲရှိရလေဒီဟာကကြတော့အဲ့လိုဒီစိတ်ပုတ်ထားတဲ့ကိုလေအဲ့လိုမျိုးသူအကောင်လေးတယောက်ကိုလည်းကြိုက်ကြလေးရဆိုတော့အဲ့လိုမျိုးကာရက်တာလေးရှိရောလူတွေကတော့ဟိုအဲ့လိုမျိုးဘယ်လိုပြောရမလဲသူတို့ဒီကာလည်းမိတာထက်လို့မျိုးဟိုအဲ့လိုမျိုးပြောပြရမယ်သူတို့လည်းနည်းနည်းမုံမယ်လို့တော့ထင်တယ်ပေါ့နော်ဟိုအဲ့မှာဆိုတော့မမရှိတမီးငယ်ပေါ့မမတုံတုံဆိုလဲပေါ့နော်နှိမ့်ဆက်ထားရအများကြီးဆိုတော့လေကာလည်းမိတာထက်ပို့ပြီးနှိမ့်ဆက်ထားဆိုတော့လေမုံမယ်လို့တော့ထင်ပါရဲ့ဟိုကောင်းမကြီးရဲ့အဲ့ရောအိမ်ဖော်လို့ဖို့ရလားခင်းညင်းဟဲ့ခင်းညင်းဟာဖော်လို့ပြဖို့နေအလဲခွေးလို့လိုက်ပြလိုက်ခင်းကြလာဟောဒီကားမှာပေါ့နော်တမီးကဒီငယ်လေးကရပေါ့နော်ဒီငယ်လေးကမမတုံးဆန်းငယ်ပွားဆိုတော့လေအဲ့ကိုထိုက်ကိုငယ်လေးကသဘောကျရဆိုတော့လေဒီသူများအဲ့လိုသူများကိုအဲ့လိုသူကမကြိုက်စီခြင်းပဲကိုတယောက်ထုတ်ပဲလို့ပြန်ကြိုက်စီခြင်းနဲ့ဟိုဘယ်လိုပြောရမလဲအဲ့လို character မျိုးပေါ့နော်အဲ့လို character မျိုးဆိုတော့
အဲ့တမီးကိုပေါ့နော်မုံမုံဝိုင်းလေအဲ့မုံမှာပေါ့နော်ဒီကလည်းမကြအောင်မဒီလိုဟိုမမအင်ဂျီကိုခဲရနဲ့ထိုးလိုက်တာတရားမုံကြီးอ่ะအဲ့လိုမျိုးဒီမှာဆိုမမတုံတုံခင်းကြီးညောက်အရင်နှိမ့်ဆက်ထားတာဆိုတော့လေဒီပြိတက်အမြင်တော့မုံမယ်လို့ပဲထင်ပါရဲ့ရှင်မုံမဆိုတော့ဂျိတ်စ်ပြောရင်အဲ့လိုဂျိတ်စ်ရမှာပေါ့တချို့လူရကြတော့ပေါ့နော်ဒီကရက်တာနဲ့ဆိုတော့ချစ်တဲ့လူတွေလည်းရှိရဲ့ဒါပေမဲ့အဲ့လိုမျိုးတချို့လူရကြမုံတယ်ပေါ့နော်အဲ့လိုမျိုးဆိုတော့ဟာအူနီတကာရောဒီလိုပဲမျိုးလေးတင်လာတင်ပြရမှာရှိတယ်တင်ပြမှာတမီးကအဲ့လိုဒါရလောကတခါတလေစကားပြောအရင်မြန်တယ်ဆိုရင်ထိန်ပြောအဲ့လိုဖြည်းဖြည်းချင်းစီပြောအဲ့လိုမျိုးရောတင်ပေးပါရဲ့ရှင်ဟာဒါဒါဒါဘယ်လိုရရောဘယ်လိုမှတ်ရလေးရှိသေးလဲတင်ပြပေးရဟာမမမယ်မင်းမော်ကတမီးကအိုစင်းပေါ်ကြားမှာထိုင်ရလောကချင်းချင်းကြက်ကဆိုမမမယ်မင်းမော်ကဟာဒီဒရိုက်တာမယ်မင်းမော်နော်အဲ့ဒီဒရိုက်တာမယ်မင်းမော်တော်တော်တင်ပြီးရပေါ့မမမယ်မင်းမော်ကအဲ့လိုဒီဟာကိုဘယ်နာမှာအဲ့လိုဖြည်းဖြည်းချင်းပြောပြီးတော့အဲ့ကြီးဘွားပေါ့နော်မမတူဆက်ကလည်းအရန်ဆိုးထားတမီးလည်းဒီလိုထက်ဆိုးဒီဒီမှာအဲ့လိုမြင်းအဲ့လိုမျိုးဆိုးဆိုတော့အဲ့ဒါတမီးကမမမယ်မင်းမော်ကတင်ပြီးပါရဲ့ရှင်အဲ့ဟာတမီးရအိုစင်းပေါ်မှာထိုင်ရလောကြက်ကပေါ့နော်ဒီလိုမျိုးဟိုက်ဘရီအဲ့လိုတင်ပြီးပါရဲ့ရှင်မမရဲ့ကြီးဘွားအမတော်ဆက်တေးဆောင်တာလေးရောပြောပြပါဘာလို့တော့ကြာဟုတ်တဘောကြရရဒီထွေလာမှာပေါ့နော်ဟိုအခုပြပြရတော့မဟုတ်ဘူးဒီထွေလာမှာအပိုင်းတေးတေးလေးပြန်ပြနေလေပြနေဆိုရင်လုံးဝမိုက်တယ်ပေါ့နော်ဟိုအဲ့လိုလုံးဝဘယ်ပြောရမလဲအချင်းပုတ်တာတော့မဟုတ်ဘူးအဲ့လိုကိုထိုက်ကိုအဲ့လိုမျိုး aura ဆို aura နေရတယ်လေလုံးဝပြည်ပြင်းတယ်တေးဆောင်တာအရင်ပြည်ပြင်းတယ်တမီးအရင်ကြိုက်ပါရဲ့ကိုထိုက်ဘာလို့လဲဘာလို့နဲ့ပြောနေရလဲအခုဖေးသွားနေရလဲဇင်းလေးကိုအိမ်ပြန်လိုက်ပို့နေဟာအိမ်မပြန်ချင်ပါဘူးကလေးကလားပုံစံမျိုးနဲ့ဖြစ်ချင်တာပဲဆွလုံးနေဆိုတော့ဥမီကလည်းဦးတနေ့ကပြောလေဒါဒီကိစ္စကလေးတွေဒါချစ်ချစ်ပြီးတော့မှတ်ချက်ပေးရဆိုတော့အဲ့ဒီကပြောထားတဲ့ပုံမှာတော့ဒါလည်းဒီလိုဒီဟာဝန်တာ BD ဖြစ်တယ်ပေါ့နော်ဘာဖြစ်လဲဆိုတော့အဲ့လိုမျိုးဝိုင်းတုံးဆောင်တဲ့လိုချီကျူးပြီးမဲ့အဲ့လိုမျိုးကြတော့တခါမှတော့တိတ်မချီကျူးဘူးသေးဘူးပေါ့နော်ဒါပထမတစ်ခါတော့ပထမအဦးဆုံးလို့ပဲထင်တယ်ပေါ့နော်အဲ့လိုဟိုလူတွေလည်းချီကျူးတာပဲပေါ့ဒါပေမဲ့အဲ့လိုမျိုးကြတော့ချီကျူးရတော့တမီးအရင်ကြော်ပါရဲ့ရှင်ဟုတ်ကဲ့နောက်ထပ်ကောဘယ်လို character ကြီးရိုက်ချက်လဲရိုက်ချင်တာဟာတမီးရပါတော့ရိုက်ချင်တာတော့မရှိဘူးပေါ့နော်ဒီအဖြူအောင်တက်ကြီးဝိုက်ရအောင်ပါလေဒီတနာစီယာဟာအဲ့လိုမျိုးပေါ့နော်ဒီဒုတိယတက်ခအော်ဒီအဲကာယလေးမိတာမှာဆိုလဲလူမုံနေပေါ့နော်ဒီရင်သွေးမှာဆိုလဲထပ်ပြီးမုံလာဆိုတော့ကာရိုက်တာရဲ့စုံနေပြီပေါ့နော်စုံနေပြီဆိုတော့ဟိုရိုက်ချင်တဲ့ကာရိုက်တာတော့မရှိပါဘူးဟောကြာရစအဲ့ကိုပဲအကောင်းဆုံးပြပြရအောင်တိတ်အောင်ဆောင်ပါမယ်ရှင်ဒါလေးညာလည်းရှာမလို့ဒါလေးရရှိအောင်လည်းမိကရဟာတမီးကရရပေါ့နော်ဒီမဟာမှာတကားရိုက်ဆရာရှိတည်းရပေါ့နော်နောက်ပြီးတော့ဒီအဲဒီရင်လေးပြပြီးွားရတယ်အမတီဖုန်းမှာပေါ့နော်ဒီထုံလေးပြဆရာကားရှိပါတယ်တမီးပါဝင်ကျောင်းစာထားရဲ့ကားလည်းရှိပါတယ်ရှင်